ချင်မောင်ရွက်အတူနဲ့ချင်မောင်ရွက်ကျွန်တော်ဈေးကြီးပါတယ်တော်တော်လေးဝေးရခက်ပါတယ်ဒါကြောင့်ချင်မောင်ရွက်ဈေးကြီးပေးမွေးခြင်းနဲ့အခါဝေလို့မရတဲ့အခါလှူစားလို့ရအောင်ဒီဗီဒီယိုလေးကိုတင်ပေးလိုက်ပါတယ်ချင်မောင်ရွက်အစား Spanish ရွက်ကိုသုံးပါမယ်ချင်မောင်ရွက်မရှိတဲ့နေရာတွေမှာ Spanish ရွက်ကသေချာပေါက်ရှိပါတယ်Frozen Spanish ရွက်ကိုသုံးပါမယ်ဒီလို 300 g အထုပ်တစ်ထုပ်မှအဲတော်လာပဲပေးရပါတယ်ကျွန်တော်ကနှစ်ထုပ်သုံးပါမယ်သူကရေနဲ့ပြုတ်ပြီးသားမို့လို့ဒီထက်ထက်ကြုံစရာအကြောင်းမရှိတော့ဘူးเนาะတကယ်ချင်မောင်ရွက်ကိုဒီပမာဏလောက်ရဖို့ဆိုရင် ဒေါ်လာ 50ပိုးလောက်များဝယ်ရမလားမသိဘူးเนาะဒါကြောင့်ချင်မောင်ရွက်ရှားတဲ့နိုင်ငံရဲ့ခြားကညီမစားသောက်ဆိုင်တွေမှာချင်မောင်ရွက်ကြော်တွေရောင်းနေတဲ့ဆိုတာသံသယရှိစရာပဲเนาะ ချင်မောင်ရွက်ကြော်လေးကိုစပန်နစ်ရွက်တွေရောပြီးတော့ကျင်းထက်တာလည်းဖြစ်ချင်းဖြစ်မှာပေါ့เนาะစပန်နစ် ရွက်တွေကိုခနောမကြီးမုံနဲ့နယ်လိုက်ပါမယ်ဒါဆိုရင်စပန်နစ်ရွက်ကနေချင်မောင်ရွက်အဖြစ်တော့ဘဝကူးပြောင်းသွားပါပြီကဲဒီချိန်ကစပြီးချင်မောင်ရွက်လို့ပဲခေါ်တော့မယ်เนาะ ချင်မောင်ရွက်နဲ့တွဲကြော်ဖို့အတွက်မြစ်ချိုတန်ဘူးနဲ့တဘူးသုံးပါမယ်။တခြားလိုအပ်တဲ့ပစ္စည်းတွေကတော့ကြက်သွန်ဖြူ၊ကြက်သွန်နီ၊ငပိ၊ပစွန်ကြောက်၊မြို့သီးစိမ်းတို့ပဲဖြစ်ပါတယ်။အားလုံးပြင်ဆင်ပြီးသွားပြီမို့ကျွန်တော်တို့စကြော်လို့ရပါပြီ။ ဆိုရင်လုံးဝချင်မောင်ရွက်ကြော်ဖြစ်သွားပါပြီ။နောက်ဆုံးအနေနဲ့ငြုပ်သီးစိမ်းထည့်မယ်။ပြီးရင်အဖုံးထားလိုက်ပြီးမိပိတ်ထားလိုက်ရုံပါပဲ။ဘယ်သူမှမပြောရင်ဒါလုံးဝချင်မောင်ရွက်ကြော်ပဲနော်။
တကယ်ချင်မောင်ရွက်နဲ့ကြော်မယ်ဆိုရင်ဒီနေ့တိုင်းပဲမကြီးသီးမုတ်မထဲပဲနဲ့ကြော်လိုက်ရုံပါပဲဒီဗီဒီယိုကိုချင်မောင်ရွက်ဝယ်ရခတ်တဲ့မြို့မှာဒါမှမဟုတ်ချင်မောင်ရွက်အရန်စီကြီးတဲ့မြို့တွေမှာနေတဲ့သူတွေအတွက်ချင်မောင်ရွက်အရန်စားချင်တဲ့အခါလှုပ်ရှားလို့ရအောင်ရှယ်ပေးလိုက်တာဖြစ်ပါတယ်အားလုံးသဘောကျမယ်ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကိုသဘောကျရင် like ခရုလေးကိုနှိပ်ပေးပါပြီးရင် comment တွေလည်းချန်ထားခဲ့ပေးပါနော်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားရသေးရင် subscribe လုပ်ထားပေးပါ။ video အစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်။